ယခုစိတ်ပတိ50သည်ဤစိတ်ပတိစိတ်ချင်း၌ပါဝင်ကြသူတူတယောက်ချင်းစီ၏နေ့စဉ်ဘဝအသက်တာရည်ရွယ်ချက်များလှုပ်ဆောင်ချက်များအားလုံးအတွက်ရည်ရွယ်ပါတယ်ကျွန်တော်တို့၏ဘဝအသက်တာကိုအမိမေရောမာရီယာနှင့်ဖဖျားရှင်ထံစိတ်ပတိစိတ်ချင်းအပြင်အနံ့ပူဇော်ကြပါစို့ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်အလုံးစုံကုန်တတ်နိုင်တော်မူထသောမိုးမြေတို့ကိုဖန်ဆင်းတော်မူထသောခမဲတော်ဖျားကိုယုံကြည်လေးမြတ်ခြင်းရှိပါ၏ခမဲတော်ဤတပါးတည်းသောသားတော်ယေရှုခရစ်တုကျွန်ုပ်တို့၏သခင်သည်တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေရေယူတော်မူ၍ကညာမာရိယာမှဖွားမြင်တော်မူသည်ပုံစေဦးပီလာတူမင်းလက်ထက်ဒုက္ခစရိယကျင့်ခံတော်မူ၍တကြိမ်၌တထားသဖြင့်အသက်တော်ထွက်၍အလောင်းတော်ကိုတင်းကြိုသည်အောက်နှင့်ရအရတ်သို့ဆင်းကြွတော်မူ၍တတရားနေ့တွင်တေသည့်သူတို့အစုမှရှင်ပြန်ထမြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၍အလုံးစုံကုန်တက်နိုင်တော်မူသောခမဲတော်ဖျား၏လက်ရာဘက်မှထိုင်၍နေတော်မူသည်ထိုမှရှင်သူတေသူလူတို့ကိုစီရင်စစ်ကြောတော်မူရန်ကြွလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်သောဝိညာဉ်တော်ဖျားကို၎င်းတန်ရှင်သောကာတိုလိတ်အသင်းတော်ကို၎င်းသူတော်သူမြအပေါင်းတို့သည်တလုံးသွားသည်ဖြစ်၍အချင်းချင်းအကျိုးကုသိုလ်တို့ကိုခံစားရကြောင်းအပြည့်ဟုသမျှကိုလွတ်ကြောင်းကိုခဏရှင်ပြန်ထမြောက်တော်မူမိအကြောင်းအစဉ်သာရအသက်ရှင်မိအကြောင်းတို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်ကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းမှုသည်များနှင့်ကင်းလွတ်စေတော်မူပါအာမင်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေအစောဥကဘုန်းတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ။အိုယေရှုကျွန်ုပ်တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါ။အပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါ။ဝိညာဉ်အလုံးအထူးသဖြင့်ကိုရောဤတနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါ။ပထမဝမ်းမြောက်ဖွယ်ရာနက်နက်လှစွာသောအချက်၌ကောင်းကင်တမန်တော်ကမာရိယာအားအမိန့်တော်ပြန်သည့်အကြောင်းကိုဆင်ခြင်ကြစို့။ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်ကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းမှုသည်များနှင့်ကင်းလွတ်စေတော်မူပါအာမင်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖ
ဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေတွေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်အဖြစ်ရှိသူအကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေတွေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် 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 မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်အဖြစ်ရှိသူအကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေ အစောဥကဘုံတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ ။အိုယေရှု ကျွန်ုပ် တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါ။အပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါ။ဝိညာဉ်အလုံးအထူးသဖြင့်ကိုရောဤတနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါ။ဒုတိယဝမ်းမြောက်ဖွယ်ရာနည်းနည်းလာစွာသောအချက်၌မေရိုမာရိယာသည်အဲလိဇဘက်ကိုနှုတ်ဆက်ရန်ကြွတော်မူသည့်အကြောင်းကိုဆင်ခြင်ကြစို့။ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်ုပ်တို့အဖ
ကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသော နေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်တကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေတွေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆွတောင်းတော်မူပါအာမင် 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 ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေတွေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆွတောင်းတော်မူပါ
အာမင် ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေ အစောဥကဘုံတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ ။အိုယေရှု ကျွန်ုပ် တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါအပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါဝိညာဉ်အလုံးအထူးသဖြင့်ကိုရောဤတနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါတတရဝမ်းမြောက်ဖွယ်ရာနည်းနည်းလာစွာသောခြံ၌ယေရှုဖျားရှင်သည်ဗက်တလဟင်မြို့နွားစခွက်၌မွေးဖွားတော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသော နေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်ကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေတွေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍ဒေခဏီတွင်အပြည့်ရှိသူအကျွန်ုပ်တို့ဖို့ငါဆွတောင်းတော်မူပါအာမင် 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 ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍
မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေ အစောဥကဘုံတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ ။အိုယေရှု ကျွန်ုပ် တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါ။အပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါ။ဝိညာဉ်အလုံးအထူးသဖြင့်ကိုရော၏တနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါ။စဒုထဝမ်းမြောက်ဖွယ်ရာနည်းနည်းလာစွာသောခြံ၌သူငယ်တော်ကိုကျောင်းတော်၌ပူဇော်တော်မူခြင်းအကြောင်းကိုဆင်ခြင်ကြစို့။ကောင်းကင်ဘုံ၌ကင်းဝတ်တော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသော နေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်ကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယ
ယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကဲဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်တော်မာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကဲဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်တော်မာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကဲဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်တော်မာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေ အစောဥကဘုံတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ ။အိုယေရှု ကျွန်ုပ် တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါအပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါဝိညာဉ်အလုံးအထူးသဖြင့်ကိုရောဤတနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါပြင်စမဝမ်းမြောက်ဖွယ်ရာနည်းနည်းလာစွာသောချမ်း၌ဗိမာန်တော်၌သူငယ်တော်ကိုပြန်တွေ့ရှိသည့်အကြောင်းကိုဆင်ခြင်ကြစို့ကောင်းကင်ဘုံ၌ကင်းဝတ်တော်မူသောကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသော နေ့စဉ်မပြတ်အလိုရှိအပ်သောအရာအစားတို့ကိုကျွန်ုပ်တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်ုပ်တို့အခွင့်လွတ်ကဲ့သို့ကျွန်ုပ်တို့၏အပြစ်တို့ကိုလည်းခွင့်လွတ်တော်မူပါနောက်ဆက်ခြင်းအမှုတို့၌ကျွန်ုပ်တို့ကိုပါဝင်စေခြင်းမရှိစေဘဲလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခါနီးတွင်ပြည့်ရှိသူကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍
မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည် မြတ်စွာဘုရား၏မေတော်တန်ရှင်သောမာရိယာယခုမှစ၍တေခန်ဤတွင်အပြည့်ရှိသူအကျွန်ုပ်တို့ဖုံးကားဆုတောင်းတော်မူပါအာမင် ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုံတော်ရှိပါစေ အစောဥကဘုံတော်ကုံတော်ရှိသည့်အတိုင်းယခုမှစ၍ကပ္ပဆက်ဆက်ရှိပါစေ ။အိုယေရှု ကျွန်ုပ် တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မူပါ။အပြစ်ငရဲမှကျွန်ုပ်တို့ကိုကယ်တင်တော်မူပါ။ဝိညာဉ်အလုံးအထူးသဖြင့်ကိုရော၏တနာခြင်းကိုလိုလားနေသောဝိညာဉ်များကိုမိုးကောင်းကင်သို့ပို့ဆောင်တော်မူပါ။တနာခြင်းမေတော်တနာခြင်းမေတော်ဖြစ်ထသောညေဝတ်တရားစွာအသက်ရှင်ခြင်းချမ်းသာကိုပေးတတ်သောကျွန်တော်တို့တောင်းတမျှော်လင့်ရလည်းဖြစ်သောသခင်မမင်္ဂလာရှိစေတည်းဆင်းရဲရာဌာန၌ရှိနေကြသောကျွန်တော်တို့ဧဝသားစုတို့သည်သခင်မထံတော်သို့ကြွေးကြော်လျှောက်ပါသည်ဤမျက်ရည်ရိုရာအရက်ကညီးတွားငိုကြွေးခြင်းနှင့်သခင်မနောက်တော်သို့ကျွန်တော်တို့စုပန်တောင်းကြပါသည်ကျွန်တော်တို့၏ရှင်နေရှိရဖြစ်သောသခင်မတနာတတ်သောမျက်စိတော်ကိုကျွန်တော်တို့စီသို့လှည့်လည်တော်မူပါကျွန်တော်တနာခြင်းချစ်ခင်ဆုံးမက်ခြင်းတိမ်မွေးနူးညံ့ခြင်းသီလနှင့်ပြည့်စုံတော်မူသောဥက္ကညမာရိယာဤစင်ရဲ့ဌာနမှလွတ်မြောက်သောအခါသခင်မ၏ဝမ်းကောင်း၌ဆွဲနေတော်မူပြီးသောအထူးအလိုမမြတ်တော်မူလာသောသားတော်ယေရှုကိုကျွန်တော်တို့အားပြတော်မူပါအာမင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်